ဝါအကျိုးတွေကိုမင်းဟောင်းမှန်းနေပြီလားဒါတွေကိုတတိထားကြည့်ပါအဲ့ဒီအိမ်မှာအပေါ်ယံစီးတုတ်တာပြုပြင်တာတွေလုပ်လို့ရှိပေမဲ့နိုင်ငံတွေကဝါအကျိုးတွေကိုတော့မိထားတတ်ကြပါလေတကယ်တော့သက်တမ်းလိုနေတဲ့ဝါအကျိုးတွေဟာမိလောက်မှုဖြစ်ပွားရခြင်းရဲ့အဓိကအကြောင်းရင်းပါပဲနံပါတ်1မိခလုတ်ခုံတီဗီပေါက်ထဲကနေတစီစီအတန်ထွက်ခြင်းသို့မဟုတ်ညှော်နေရခြင်းဒါဟာဝါအကျိုးတွေပူလာပြီးအကာသား insulation တွေရေပြုံနေတဲ့လက္ခဏာပါဒီတိုင်းဆက်ထားရင်ဝါရှုပ်ဖြစ်ဖို့အတွက်အရင်နီးစပ်နေပါပြီနံပါတ်2မိသီးတွေခဏခဏကျွမ်းခြင်းသို့မဟုတ်လင်းတလဲမှောင်တလဲဖြစ်ခြင်းဒါဟာဝါအကျိုးတွေဆွေးနေလို့လျှက်စစ်စီးဆင်းမှုမမှန်တော့တာ loose condition ကြောင့်ဖြစ်တတ်ပါတယ်နံပါတ်3ပလက်ပေါက်နားမှာအမဲကွက်များဖြစ်နေခြင်းပလက်ပေါက်နားမှာမီးလောင်ထားသလိုမျိုးအမဲကွက်တွေတွေ့ရပြီဆိုရင်တော့အတွင်းကကျိုးတွေဟောင်းလွှမ်းပြီးတော့အပူလုံကဲနေတာသိရတော့ရှိနေပါပြီအကြံပြုချက်အနေနဲ့ဝါကျိုးရဲ့ပုံမှန်တက်တန်းဟာ15နှစ်ကနေအနှစ်20အတွင်းမှာပဲရှိပါတယ်။တဲ့အိမ်ရဲ့တက်တန်းကအဲ့ဒီထက်ကျော်နေပြီဆိုရင်တော့ဘေးကင်းလုံခြုံရေးအတွက်ကျွမ်းကျင်တဲ့အင်ဂျင်နီယာတွေနဲ့စစ်ဆေးပြီးတော့အသစ်လဲလှယ်ဖို့အကြံပြုပေးပါရစေ။အရေးအသွေးကောင်းတဲ့ဝါကျိုး brand ပေါင်းစုံကိုစိတ်ကြိုက်ကြည့်ရှုဝယ်ယူခြင်းနဲ့ဆိုရင်တော့ MEW Engineering ကိုလာလာခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်။